ဒီလိုမုန်းနေရသွားကြတဲ့မှာအလွယ်တကူညက်နိုင်လို့သွားဖို့ပေါက်တွေကိုဖြစ်စေတယ်လေသွားဖို့ပေါက်ဖလိုရိုက်ကသွားအတွင်းကြတဲ့ဒီဝင်ရောက်နိုင်လို့သွားဖို့ပေါက်တွေကိုမဖြစ်စေဘူးလေသွားဖို့ပေါက်မဖြစ်စေရင်တရားရဂိုင်းနှုန်းအာမခန်ဒီဖော်မြူလာကိုဂိတ်ဒဘယ်ဂူစထရိုက်ကျွန်တော်ပြန်ရမလဲဆိုတော့17လပိုင်းမှာသွားမှာပေါ့နော်တကယ်ပြန်ရမှာတော့17လပိုင်းလောက်မှပြန်ရမှာဒါပေမဲ့17လပိုင်းမှာကန့်ပွင့်မယ်ပြစ်စမှုတွေလုပ်မယ်ပေါ့အဲရှောင်းဆောင်းနာတော့အရင်တော့လောက်မထွက်ဖြစ်တော့ဘူးမထွက်ဖြစ်တော့ဘူးဆိုတာရှောင်းနာထက်စားလို့ရှိရင်လေဟိုအချိန်မရှိတော့ပေါ့နော်အချိန်မရှိရဆိုကိုယ်လုံးလည်းလုံနေရသေးရဲ့ဂျင်ကစားဖို့လည်းအချိန်ပေးရသေးရဲ့ပြီးတော့နောက်မှကျတော့ဟိုအလုပ်ကိစ္စတွေပေါ့နော် training နဲ့အလုပ်ကိစ္စနဲ့တွဲထားတာဆိုတော့အဲ့ဒါအဲ့ဒီဟာနဲ့ပဲ schedule ပြည့်သွားတဲ့အချိန်ကမရဘူးဆိုတော့training ပိုင်းမှာ training ပိုင်းမှာတော့ဒါအဝယ်စားရဲ training တက်ဝတ် training အဲ့ဒါတသက်ပေါ့အလုပ်ပိုင်းမှာကျတော့ဒီလာကကျတော့အလုပ်ကနည်းနည်းများတယ်လုံနေများနှစ်လက်ကုန်ကန်နေပြီဆိုတော့လေလုံနေများတယ်ဆိုအဲ့ဒါလေးတွေပဲစိတ်ပိုင်းဆိုင်ရာ AC အမြဲအစဉ်နဲ့ဖြစ်တယ်အဲ့အဲ့ဘိုင်းမှာတော့ AC ကိုရှော့ခိုင်းစရာမလိုဒါပေမဲ့တချို့ကကျတော့ရှိရပေါ့နော် miss ဖြစ်သွားတဲ့အတွက်ကြောင့်မသိလို့ရှိရင်ပဲ AC ပဲအားလုံးကိုလိုက်ပြီးတော့ nice ဖြစ်ရမယ့်ပုံစံမျိုးပြောလာတယ်ပေါ့တကယ်တော့အဲ့ဒါ miss ကြောက်တောင်းရင်မဟုတ်ဘူးလေ miss ဖြစ်တဲ့ AC ကလည်းမင်းစဖြစ်တဲ့ AC တွေဘာမှမကွာဘူးဒီတိုင်းကဒီတိုင်းပဲဒီစိတ်ကဒီစိတ်ပါအဲမင်းမင်းနဲ့ပတ်သက်ပြီး AC ကို supporting နေအများကြီးပေးကြရဲလို့ကြောင့်အရင်ကစစ်ချင်ပါရဲ့လို့ AC ပြောစင်ပါတယ်အမ်စိတ်ချပါလို့ဟိုအားပေးတာအားပေးရကျွန်တော်အောင် AC တိုင်းမှာမယ်လို့ပြောစင်ပါတယ်